အန္တရာယ်တိုင်းဒေသကြီးတရောင်းမြို့နယ်ပြန်ကြားရေးနှင့်ဒီသက်ဆက်ဆိုင်ဦးစီးဌာနနှင့်ရောက်ပြရဲတပ်ဖွဲ့မှုရုံးတို့ကိုပေါင်းပြီးတက်ငယ်မရိပပျောက်ကြီးဆွေးနွေးပွဲတော်ချို့ကိုနေ့နဲ့နဲ့9နာရီကရွက်နယ်ပြည်သူစာကြီးကြီးဘုသူ့ချုပ်ပြီးမဟုတ်ဌာန၌ကျင်းပပြုလုပ်ခဲ့သောဆွေးနွေးပွဲတွင်ရေမွေးအသေးပိုင်းနှင့်ပတ်သက်ပြီးရောက်ပြရဲတပ်ဖွဲ့မှုရုံးမှလူရဲမျိုးဝင်းမောင်မှာအခုလိုပဲရှင်းနေဆွေးနွေးပါတယ်။ရွှေမြောက်တဲ့ကလေးတငယ်တငယ်ပေါ့ဒါဟုတ်ကဲ့ရွှေမြောက်တဲ့ကလေးတငယ်ဆိုတာကတော့ဒီကတော့သက်16နဲ့အောက်ရှိတဲ့အရွယ်ရှိသူကကလေးတငယ်ကိုခေါ်ပါတယ်။အဲ့တော့ဒီကလေးတငယ်တွေနဲ့ပတ်သက်ပြီးတော့ဒါဂျာဆုံးမှုမရေမှုကျွလို့ဆိုရင်တော့အကြီးအောင်တဲ့တဲ့ချက်ဖို့ပြည့်ခဲ့တာကျွန်တော်ကတော့အကြီးအောင်တဲ့ချက်မှဖြစ်ပါ။အဲ့တော့ကျွန်တော်တို့ကမရေမှုမှာဒီကတော့ဒီမြောက်ဆွေးနွေးမယ်ဆိုရင်မရေမှုမှာဆိုလို့ရှိရင်အပိုင်း၅ပဲရှိပါတယ်။ဒီကတငယ်မင်းနဲ့ပတ်သက်တဲ့ဟုတ်ပစ္စမဘိုက်မှာဘလို့ပေါ်ပြထားလို့ရှိရင်အဲ့ဒီမှာမိမကခွင့်ပြုသည်ဖြစ်စေခွင့်မပြုသည်ဖြစ်စေထို့မိမသည်အသက်16နှစ်အရွယ်ရှိသူဖြစ်ခြင်းလို့ဒီမြတ်ဆွေးနွေးတာဖြစ်ပါတယ်အဲ့ဒီမှာလည်းကုလင်းချက်ရှိပါတယ်ယောက်ျားဒီအသက်15နှစ်အောင်မဟုတ်တော့မိမနဲ့ကာမဆက်ကျင်တဲ့မရေမှုမရောက်ဆိုတော့ဒီမြတ်ဆွေးနွေးတာရှိပါတယ်အဲ့တော့ဒီတန်ငယ်မရေမှုတို့အဖြစ်တန်ကတော့ကျွန်တော်တို့ကများပါတယ်ပြည့်တန်များပါတယ်ပုံမှန်တော့9ယောက်ကျင့်ပါဆိုလို့ရှိရင်မထားပါတော့ဘောတော့တော့95ရဲ့အပိုက်34မှာဒါမရေမှုမှာတပါပါအဲ့ဒီမှာကျူးလွန်တဲ့မရေမှုတွေကတပါကျန်တဲ့မရေမှုတွေကျူးလွန်မှာဆိုလို့ရှိရင်ထောင်နဲ့20ဆယ်နဲ့ဒီထောင်နဲ့တမျိုးမျိုးအပြင်ဝန်ထမ်းချမှတ်နိုင်ပါတယ်နောက်တစ်ချက်ကတော့96အပိုက်နှစ်မှာဆိုလို့ရှိရင်အသက်12နှစ်အောင်မဟုတ်တဲ့မိမိမင်းအားကိုမရေမှုကျူးလွန်တာထောင်နဲ့နဲ့ဝန်ထမ်းဒဏ်ရာလုံးချမှတ်လို့ရပါတယ်နောက်အပိုက်3မှာကျတော့ဘယ်လိုပြန်ထမ်းရလဲဆိုတော့အသက်12နှစ်အောင်အမျိုးသမီးကိုမရေမှုကျူးလွန်မှာဆိုလို့ရှိရင်ထောင်နဲ့တစ်သက်အနည်း20ချမှတ်လို့ဒါချမှတ်ရမယ်လို့ကျွန်တော်ဥပဒေမှာပြန်ထမ်းတာဖြစ်ပါတယ်ဆက်လက်ပြီးတက္ကံမရေမှုပြပွားဒီရန်ဒုတိယကာဝန်ရဲ့ကြီးလမ်းများအကြောင်းကိုလည်းအခုလိုပဲဆက်ဆွေးနွေးပါမယ်တက္ကံမရေမှုနဲ့ပတ်သက်လို့ကျူးတင်ကာဝန်ရဲ့ဘက်နဲ့ပတ်သက်ပြီးဒီကပြောရမယ်လို့ရှိရှင်ကျွန်တော်တို့ဒီမှာဒေကိစ္စပါဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများအားဒီပေါ့နော်မီဒီယာတွေမှာခုနကပြောသလိုပေါ့နော် Facebook တွေမှာရတဲ့တွေ့နေရဒါတွေကလူတိုင်းလူတိုင်းကြည့်လို့ရတဲ့မြင်လို့ရတာမျိုးဖြစ်ပါတယ်။မောင်နဲ့အမသားနဲ့မိကြည့်ဖို့တော့ဆွဲပြေးတဲ့အားမျိုးတွေဒါခုနကပြောသလိုတွေ့နေရအဲ့တော့ဒီလေကစားတွေကိုသူတို့သိတဲ့အတွက်ကြောင့်မလို့လူငယ်တွေကြားမှာလူလူကြားမှာဒါတွေလည်းလူတိုင်းကမြင်တွေ့နေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒါခုနကပြောသလိုပေါ့နော်ဒါသူတို့ပြန်တော့မိန်းကလေးတွေမွေးထားတဲ့မိန်းကလေးတွေမွေးထားတဲ့မိဘတွေဒီကတော့ကိုသားသမီးကိုရရန်ထင်းထဲမှာဖြစ်ပါတယ်ဒီကလေးတွေကိုခုနကပြောပြောတော့စိတ်ဝေယမှာမသွားအောင်ဒါခုနကျွန်တော်ထင်းထဲပြဖို့လိုပါတယ်အမင်းခွေယမှာမသွားအောင်ထင်းထဲပြဖို့လိုပါတယ်ခုနကပြောပြောတော့အချိန်ကြီးခါမရှိသွားတာမျိုးမဖြစ်အောင်ထင်းထဲပြဖို့လိုပါတယ်တကယ်လို့သွားဖို့လာဖို့ရှိမှာဆိုရင်အချိန်ကနေသွားဖို့ခုနကပြောပြောတော့အုတ်ထင်းသူနဲ့စိတ်ချလို့လည်းသွားဖို့လာဖို့အခေါ်ပါတဲ့အခေါ်နဲ့သွားဖို့လိုပါတယ်အခေါ်နဲ့သွားမှပဲဒါလည်းကျွန်တော်ဒါတွေကကျွန်တော်တို့ခေါင်းပြလို့ရမှာဖြစ်ပါတငံမရိန်ပါပြောရည်တိပညာပေးဆွေးနွေးပွဲတော်ရှုကိုဝီလာရောက်ပြေကျွင်လဲဝင်ရောက်တည်ရှိနိုင်ပါတယ်ရောက်ပြင်ဆက်ကပြေဖို့ခြင်းဖြစ်ပါတယ်